Ladies and gentlemen, guys, and girls, my name is Wayne Fugulu, and I'm from 22 Goulter. So, brighter memo, let's see if ပါရီယာတွေတင်ကြပို့ချပေးနော်စံတူကိုတော့စံတူကိုတော့ကျွန်တော်ဝက်ဆိုက်မှာပဲလုပ်လုပ်တဲ့ထင်မှာဆိုလို့ပြီးတော့ကျွန်တော်ခုနောက်ပိုင်းတင်တဲ့အစင်သိပ်ပြီးပြီးတော့ကျွန်တော်ကပြင်ပါကုန်ပြီးမှလည်းလုပ်ပြန်စင်းနေရတဲ့ဂိမ်းကုန်ပြီးခုမှဂိမ်းတော်တော်ကြီးပြီးနေရအဲဆင်ပြောင်းလိုက်လို့ရပါဘွာအဲ့ဒါပဲနော်အဲ့တော့ဒီမှာကျွန်တော်ဗာရီယာတစ်ခုတင်ပြပြီးွားရမယ်ဆိုရင်ခုကျွန်တော်
ကျွန်တော်လည်းနည်းနည်းဟိုဒရိမထားပဲနဲ့တန်ထွက်လိုက်မယ်နော်သူကလည်းဟို overall ပေါ့ဗျာ Coalesce okay okay အဲ့တော့ဒီမှာကျွန်တော် variable clay ကိုပဲပြန်ရေးကြည့်မယ် Coalesce တင်တဲ့အချိန်မှာ variable ကဘာလို့မလဲလို့ပဲဆိုထင်နေမိတယ်ဒါပေမဲ့အပြည့်အစုံမရှိဘူးကျွန်တော်ချက်ပြရမယ်တုံလုံးပြင် variable တစ်ချက်ထည့်မယ်ပြီးတော့ကျွန်တော်လာပြီးဖြည့်ထုတ်မယ်ဥပမာဆိုကြပါဦးကျွန်တော်၎င်းရဲ့ var ရဲ့ parameter 0ကိုကျွန်တော်ဖြည့်ထုတ်ကြည့်မယ် echo.py var Coalesce array မှာ0 index ကိုဖြည့်ထုတ်လိုက်မယ်ကျွန်တော်ကဖြည့်ထုတ်တဲ့အခါမှာပဲလမ်းပြီးတော့ဒီရဲ့ do it ကိုလမ်းခေါ်တာကြီးဘာမှတန်ဖိုးမပေးလိုက်မပေးမှတော့ကျွန်တော်ရဲ့ hey Coalesce sorry variable ရဲ့ var မှာတန်ဖိုးဘာမှရှိတဲ့အကြောင်းမရှိဘူးမရှိတဲ့တန်ဖိုးရဲ့ index number 0ကိုဖြည့်ထုတ်တယ်ဆိုတော့ပြန်လာကြည့်တက်လိမ့်မယ်အဲ့တော့ refresh လာလောက်လိုက်တယ်မှာမရှိဘူး refresh လောက်ရင်တုတ်ခိုင်းထလာကြီးတူရမယ် offset 0ကဘာမှတူမသိဘူးလို့ပြောတယ်ဟုတ်ပြီနော်အဲ့တော့ဘာလို့မသိဘူးပြောရလဲကျွန်တော်တို့ဒီတန်ဖိုးဘာမှမပို့ဘူးလို့အပို့မယ်ဆိုရင်တော့ဒီမှာ1လို့ပို့လိုက်မယ်ကျွန်တော်ကအဲ့တော့ refresh နေလိုက်ရင်တော့ that's good အလုပ်လုပ်သွားတယ်နော်အဲ့တော့မပို့ခင်ကျွန်တော်တို့ပြက်တနာတက်တယ်ပို့ခဲ့လို့အလုပ်လုပ်တာကျွန်တော် view မဆိုင်ဘူးဒါကတော့ကျွန်တော်တည်ပို့ခဲ့ရင်လုံလုံပါပဲလေနော်အဲ့မပို့ခင်ပြက်တနာတက်တယ်ဒါမပို့ခင်ဘာကြောင့်ပြက်တနာတက်တာအဲ့တော့ကျွန်တော်ဒီမပို့ခင်ဒီ damping လုပ်ကြည့်အောင်ကျွန်တော် var damp ဆိုပြီးတော့ damping လုပ်ကြည့်မယ်ဘာလဲ hey ရဲ့ CU index ကိုမပို့ခင်ဘာဖြစ်နေမှာလဲလို့သိအောင်မပို့ခင် na value ဖြစ်နေတွေ့မလား na value ဖြစ်နေဆိုရင်ကျွန်တော်ကအဲ့ na value ပြက်တနာတွေကိုမရှိခင်ကျွန်တော်ကအလုပ်တစ်ခုခုလုပ်လို့ရအောင် Coalesce တုံးနေ ternary operator နဲ့နည်းနည်းစင်နေ ternary operator နဲ့ရပြီဒါပေမဲ့ကျွန်တော်တစ်ချက်ပြရမယ်မိတ်ဆွေကိုကျွန်တော် e ratio echo ဘာလို့ထုတ်မှာလဲ var index number 0ကိုထုတ်မှာလို့ကျွန်တော်ပြောလိုက်ပုံမှန်တိုင်းပဲเนาะဒီမှာကျွန်တော်တို့ do it ကိုဘာတန်မှုမှမပေးလိုက်တော့အဲ့တော့ဒီ0ကရှိမှာမဟုတ်ဘူးမရှိတဲ့အတွက်ကြောင့်ပြက်တနာတက်တယ်ပြက်တနာတက်ပါစေကျွန်တော်ကဂိူးမဆိုင်ဘူးဘာလို့ပြက်တနာတက်လဲဒီ0 index က na value ဖြစ်နေ na value ကိုကျွန်တော်က string value ဖြစ်အဖြေထုတ်နေတယ်ဖြေရမယ်ထင်ပြီးတော့အဲ့တော့အလုံးမဖြစ်ဘူးအဲ့တော့ဘာလို့မလဲဆိုတော့ကျွန်တော်က hey Coalesce operator လေးကိုကျွန်တော်တုံးလိုက်မယ် Coalesce Coalesce operator နေနော်အဲ့တော့ Coalesce operator တွေကဘာလဲဆိုတော့ပထမဟာဘာမလို့ကျွန်တော် hello world w လို့ပဲပြောလိုက်မယ်โอเคနော်အဲ့တော့ Coalesce operator တွေရှေ့နောက်မှာတန်ဖိုးနှစ်ခုရှိတာပဲဟုတ်ပြီနော်တကယ်တော့ Coalesce operator လေးဖြစ်တဲ့ hey question mark လေးနှစ်ခုကသူ့ရဲ့ရှေ့ရတန်ဖိုးပဲသူကအတိတ်ကအလုပ်လုပ်ပြီးတာအဲ့တော့ number 1 Coalesce operator လေးကိုကျွန်တော် echo ထုတ်ပြီးဆိုရင်သူ့ရဲ့ရှေ့နဲ့နောက်နော် left hand side value နဲ့ right hand side value ရှိတယ်သူက left hand side value ကိုပဲအဓိကမူတည်ပြီးကြည့်တာ left hand side value ကနားတန်ဖိုးအဖြေထုတ်လို့ရလားလို့ကြည့်တယ်အဖြေထုတ်လို့မရဘူးနားဖြစ်နေတယ်ဆိုရင်မှညာဘက်ကတန်ဖိုးအဖြေထုတ်ပြီးတယ်အခုကျွန်တော်တို့ကြည့်တော့ကြတော့ဟဲ့ဒီ variable ရဲ့ array ရာတန်ဖိုးမရှိဘူးနား value ဖြစ်နေတယ်အဲ့တော့သူကဒီလို2ဒီ Coalesce operator လေးကအလိုလျောက်ဆုံးဖြစ်လိုက်တယ်ဒါဆိုရင်တော့ညာဘက်ကတန်ဖိုးအဖြေထုတ်မယ်လို့ဖြစ်လိုက်တယ်အမှမပြပဲနဲ့အဲ့လို while ကိုအဖြေထုတ်ပြီးွားတော့မလားဒါဘလောက်မိုက်ဟာနော်ဒီရှိမှာဒီစတိုင်လေးပေါ်လာတာနော်ဒါကြောင့်ကျွန်တော် Coalesce operator လို့ခေါ်တယ်နော်ဒီကောင်လေး Coalesce operator အဲ့တော့ ternary နဲ့တော့နည်းနည်းစင်တယ် ternary က condition တွေစစ်နေရတယ်ဒီကောင်ကတော့ dynamically OU ရှိအလိုလျောက်အလုပ်ဖြစ်သွားတယ်နော်အရာတာရှိတယ် okay ကဲအဲ့တော့ဒီမှာတစ်ချက်ပြန်ကြည့်မယ်ဒါဆိုရင် तू ကဒီ Coalesce operator လေးက तू ကအရင်ဆုံး favor ပေးတာမျက်နှာသာပေးတာကတော့ရှေ့က left hand side value ကိုမျက်နှာသာပေးတာဒါပေမဲ့အဲ့ left hand side value ကပြန်နာမတက်မှာတုံမဟုတ် error မရှိမှာတုံမဟုတ် null value ဖြစ်မနေမှာ null value ဖြစ်မနေမှာလာလဲအလုံးလုံးမှာပြန်နာရှိရဲ error တက်မယ် null value ဖြစ်နေဆိုရင်တော့ right hand side value ကိုတုံးဒီအယုတ်တရက်သူဖြည့်ထုတ်ပြန်မှာဒီ echo ကဒီ echo ထုတ်တာလည်းဖြစ်နိုင်တယ် dao echo ထုတ်တာလည်းဖြစ်နိုင်တယ် hello wow ထုတ်နိုင်တယ်ဖြစ်နိုင်တယ်ဒါပေမဲ့ဘယ်အချိန်မှာ hello wow ဖြည့်ထုတ်မလဲဟဲ့ဒီရှေ့က left hand side value ဖြစ်တဲ့ var index 0 က null ဖြစ်ရင်ဖြစ်ပြန်နာတက်တာတခုခုဖြစ်နေကြောပြန်နာတခုရှိနေပြီဆိုရင်နော်ညာဘက် value dynamically အဖြေထုတ်ပါကြည့်လိုက် reference ဒါပေမဲ့ကျွန်တော်တို့မပြတ်တာမတက်ဖ ೇನೆ ကျွန်တော် index 1ရှိတယ်ဆိုရပါစို့ဒါဆိုလို့ပြတ်တာမရှိလေကျွန်တော်ကလှမ်းပြီးတော့ပို့လိုက်ပြီဆိုရင် var ကို index 0ရောက်ပါမယ်0ရှိမှတော့ကျွန်တော်တို့က okay ဖြစ်တဲ့အတွက်ကြောင့်ဒီ Coalesce operator လေးက favor ပေးထားတယ် left hand side value ပဲအလုပ်လုပ်သွားနိုင်မယ် reference နဲ့ရင်1လို့ပဲအလုပ်လုပ်တယ်အဲ့တော့ရှိရင်ချိရတံမှုဖြေထုတ်တယ်မရှိရင်နောက်ကတံမှုဖြေထုတ်တယ်ပေါ့ဒါဝဲကျွန်တော် Coalesce operator လို့ခေါ်တာဒီတက်ပို့ပြီးနားလဲအောင်မေးဆွေးကြိုးစားပါ standard အမိတယ်starter army ဆိုတော့ကျွန်တော်ချက်ကြည့်လိုက်မှာ page 7.0 မှာစပေါ်လာတဲ့နေကောင်နော်အဲ့
မေးစူဘလော့မိုက်ထားရတဲ့ဖြည်းဖြည်းနဲ့ကျွန်တော်ပြောင်မြောက်တော့မှာနော်ဟိုမဟုတ်ဘူးအာ Coalesce operator ဝဲတာဟာကာဂျူ Coalesce Coalesce oh variadic argument and packing return type typing ဒါရီပြီးွားရတော့ typing တို့ return type final blah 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 where are to coalesce closure ရှိရ namespace ရှိရ namespace လဲကျွန်တော်တွားအောင်ပါ block ပြောဖို့ကောင်းအောင် style ညံပြီလာပြီးတော့ကျွန်တော်ကတော့ okay ဖေးဝါလည်းမတည်တော့ sorry about that I can't find it okay အဲ့တော့ဒီနေ့ကတော့ဒီလောက်နဲ့ရမယ်မိတ်ဆွေတို့တခြားနားလည်အောင်ဆက်ကြည့်